爸爸ငါပါခင်ဗျာဒီနေ့ကျွန်တော်ရောက်နေတာကတော့ Mommy God Foundation ပါเนาะကိုကိုရမယ်ကိုဝင်ဆောင်မိန်းကလေးတွေကိုကူညီပေးနေတဲ့ကျွန်တော်ဒီ Foundation ကိုလာပြီးတော့လှူဒါန်းတာဖြစ်ပါတယ်ကျွန်တော်နဲ့အတူတူ Recruitment Viper ကပူးပေါင်းပြီးတော့ကျွန်တော်တို့ဒါဒုတိယအကြိမ်မြောက်လိုအပ်တာများတွေကိုကူညီလှူဒါန်းမယ်ပြီးတော့နောက်ထပ်ဒီကလေးတွေစားဖို့ဒီဆန်နေနောက်ကလေးတွေအတွက်အာဟာရမုန့်တွေလာပြီးတော့လှူပေးတာပေါ့เนาะ Foundation ကဒီအဖွားပြောပြချက်တွေကတော့ပိုပြီးပြည့်စုံတာဖြစ်တဲ့အတွက်လိုက်ပြီးတော့နားထောင်ပေးပါအောင်တကယ်ချင်းဖြစ်သွားပြီเนาะတကယ်ချင်းဖြစ်သွားပြီဦးနေနေဦးနေနေတူလေဟင်းတက်ဟာတက်ဦးဟင်းတက်ဦးဟာတက်ဟလာဦးဟင်းတက်ဦးဟင်းတက်ဒါတရှိရဲ့ဒါတရှိရဲ့ဟာကြည့်ကြည့်ဦးရာနေရာပဲကြည့်ရဲ့အတူမခေါ်လာအဲ့ဒါအဲ့ဒါမပါဘူးဦးတို့နှစ်ယောက်ထက်လာဖောင်ဒေးရှင်းစဖြစ်လာတာတော့အဲ့လိုပေါ့ကိုချင်းစာတရားနဲ့မေတ္တာတရားပဲပြောရမှာပေါ့ဒီကိုဝန်ဆောင်တဲ့ဘဝမှာအကြောင်းကြောင်းကြောင့်ပေါ့လေကိုရဲ့ကံတရားကြောင့်တက်ဆိုင်ရာတာဝန်ရှိတဲ့လေအဲဒီယောက်ျားသားတွေရဲ့ပြစ်ပင်ခြင်းပေါ့မေတ္တာတရားတန်ရောခြင်းအကုန်လုံးကဟိုလေတာဝန်မရှိတာဝန်မရှိပဲနဲ့အဲ့လိုခိုးခိုးရမယ်ဖြစ်နေတဲ့ကိုဝန်ဆောင်တွေကိုကူညီရကြတာပေါ့ယောက်ျားတွေရဲ့တာဝန်မဲ့မှုတာဝန်မရှိမှုကြောင့်ဒီပါဆွေမျိုးကြားထဲမှာမျက်နှာငယ်အဆက်ကွဲစားတဲ့ဒီမိမသားတစ်ယောက်ဟာဘလောက်ခက်ခက်ခဲခဲရင်ဆိုင်ရုန်းကန်ရတယ်ဆိုတော့ခံစားချက်တွေကိုအရင်တည်ပြီးဒီမခဏတို့ဘဲတို့မှာရှိသမျှကလေးတွေကိုကလေးအမီတွေသူလိုက်ကူရောတာလောကကိုဘဝကိုအစားပြန်စားပြာပုံနေရနေပြီးတော့ဘဝကိုရုံထွက်ဆိုပြီးတော့သူတို့ကဘာဖြစ်လို့ဒီလိုလေကိုဝင်ဆောင်အခက်ခဲရှိသလဲဆိုတော့95ရာခိုင်နှုန်းတော့မိန်းကလေးတွေကနော်ယောက်ျားလေးတယောက်နဲ့မိန်းမတယောက်ချစ်တယ်ကြိုက်တယ်ဆိုတာလေကတ္တနာမဟုတ်ဘူးဘလို့လဲရုပ်ခန္ဓာရှိသလားအကျင့်စာရေးတာဘလို့ရောဆိုတာတွေကိုလေတခါတည်းမှဟိုမတိကြဘူးပေါ့အန်တချို့ကြတော့လေခုံရှိတဲ့လူငွေရှိတဲ့လူအာသူကတော့အရာရှိသားမဟုတ်လို့အာသူကတော့ကားကြီးနဲ့သူကနေတာကတော့တိုက်ကြီးနဲ့ဆိုပြီးတော့ဒါအကြမ်းမြင်ပေါ့လေတိကျင်တိကြမယ်ဒါမှမဟုတ်ခုခေတ်ကကြတော့ဟိုဖုံးနေပါတယ်ကလည်းပေါ်လာလိုက်တဲ့အခါကျတော့သူတို့ကဟိုင်းဆိုဒီထက်ကနေတွေးလိုက်တော့ဒီလူဟာဘာမှညာမှလည်းမသိပဲနဲ့ဟိုချစ်လွယ်ကြိုက်လေမိန်းကလေးတွေကတကုတ်ကိုကာကွယ်စောင့်ရှောက်ထိန်းသိမ်းတမိုးထားနိုင်ကြတယ်တချို့မိန်းကလေးရကြတော့အဲ့လိုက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 ာကွယ်စောင့်ရှောက်ထိန်းသိမ်းတမိုးထားဖို့ရထိမသိအောင်ရိုးသားယုံနေမကဘူးအာသွားရတာအဖွားတို့ရဲ့ရင်ကျင်းမှုဒလိထုံးစံအရာဒီစက်ကိစ္စတွေကိုတိတ်ပွမလင်းလင်းမိဘဆွေမျိုးအတိုင်းဝိုင်းနေရတိတ်မပြောကြတော့မတိကြဘူးပေါ့မတိလိုက်တော့သူတို့တွေးလိုက်တယ်ကြိလိုက်လို့ရှိရင်အင်မတန်မျိုးကြီးပြားကြီးပါဖြစ်လိုက်ပြီဆိုလို့ရှိရင်လည်း85ရာခိုင်နှုန်းကတကယ်ဘွေရဖြစ်ပြညာတတ်တည်ရွာဖဲလေဖဲလေပြုတ်ကြမယ်အောက်ကိုပြုတ်ကြမယ်အောက်ကိုပြုတ်ကြမယ်တို့ပေါ့ foundation တွေကိုဝိုင်းထားတာဟုတ်ပြီ foundation တွေအရေးကြီးတာတွေပေါ့ဟုတ်တယ်ဒီမှာဟုတ်ဒီချိုးဆက်ပြရတာမရှိမဖြစ်လေဟုတ်တို့နေရာဆန်းဆိုရင်တော့နည်းနည်းလေးလို့တော့အကိုက်ဖြစ်သွားတယ်ဟုတ်အမေတို့လာမင်းတို့လာရှေ့ကိုလာရှေ့ကိုရှေ့ကိုသွားလိုက်လာရှေ့ကိုလာဟိုတသားရဲ့တသားလာသမီးလာသမီးလာလာလာတသားလာဟိုဘက်ကိုကြည့်ဟိုဘက်ကိုကြည့်ဟုတ်လားကြည်ရလေးအချိုင်ဟုတ်ပါပြီ။ဒီရဟိုကြည့်ဟိုမှာကြည့်ရှေ့ကိုကြည့်ဟိုမှာရှေ့ရဦးကိုကြည့်။ဒီတို့ဒီအာတည်ရကြ။အေးတော့ဟိုမှာဟိုမှာဦးကိုကြည့်ဦးကိုကြည့်။ဦးချောလာတယ်ဦးချောလာတယ်။ဘာဘပိုင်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 ဒီလိုရလားဒီလိုရလားဟိုဒီဟိုဒီဟိုဒီဟိုဘာကြည့်ဟိုဘာကြည့်ဟိုဘာကြည့်ဟာဟေးဒီလိုပါဒီလိုပါအဲ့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 အဲ
ဖက်လာအခုဆိုလို့ရှိရင်ဒီကလေးတွေနဲ့အတူတူပြပြပပစော့ကစားရင်းနဲ့ဒီလူလေးရဖြစ်မြောက်တော့ပါပြီခင်ဗျာအခုလောကွန်ကြီးထောက်ပံ့ပေးတဲ့ Recorder Viper ကိုလည်းကျေးဇူးအများကြီးတင်ပါတယ်ဒီလူဖြစ်မြောက်အောင်လို့အချီးရှုနေတဲ့သူတွေအကုန်လုံးရဲ့အလှူလေးဖြစ်တာကြောင့်အားလုံးကျေးဇူးအများကြီးတင်ပါတယ်အားလုံးပဲတက်တာပါခင်ဗျာတက်တာလို့တက်တာ